မင်္ဂလာပါရှင်ဖေဖော်ဝါရီလ22ရက်ကျန်းသာရေးနေ့ရက်အသီးမှတ်ဖို့ရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ဂါဇာစစ်ပွဲချက်ချင်းရပ်တန့်မှုအဆိုပြုချက်ကိုအမေရိကန်ဗီဒီယိုနဲ့ပေးချတဲ့သတင်းဖြစ်ပါတယ်။ဂါဇာမှာချက်ချင်းအပြစ်ခတ်ရစဲရေးတောင်းဆိုထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်အားအမေရိကန်ကဗီဒီယိုအာဏာဖြင့်ပယ်ချခဲ့ခြင်းအတွက်တရုတ်ကပြင်းပြင်းထန်ထန်ဝေဖန်လိုက်ကြောင်းသိရပါတယ်။အမေရိကန်ရဲ့လုပ်ရက်ကမှားယွင်းတဲ့သတင်းစကားပါလိုက်တာဖြစ်ကြောင်းနဲ့ဂါဇာမှာတပ်ဖြတ်မှုတွေဆက်လုပ်ဖို့ကိုမီးစိမ်းပြလိုက်တာဖြစ်ကြောင်းတရုတ်ကပြောကြားပါတယ်။ဂါဇာမှာတိုက်ခိုက်မှုတွေဆက်ဖြစ်နေချိန်မှာအယ်ဂျီးရီးယားရဲ့ဆုံးဖြတ်ချက်ကိုတားဆီးခဲ့တဲ့အမေရိကန်ရဲ့ဆုံးဖြတ်ချက်ကိုဝေဖန်မှုတွေကြဲကြဲပြန့်ပြန့်ထပ်ပေါ်ခဲ့ပါတယ်။အယ်ဂျီးရီးယားရဲ့ဆုံးဖြတ်ချက်ကိုကုလလုံခြုံရေးကောင်စီအဖွဲ့ဝင်73နိုင်ငံကထောက်ခံခဲ့ကြပြီးဗီတိန်ကမဲမပေးဘဲလက်ရှောင်ခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်။ဟာမက်စ်အစ္စရေးပြည်ပခါကနေဖိတ်လည်ကြလာတဲ့ပြဿနာတွေကအရှိလေပိုင်းဒေသတစ်ခုလုံးကိုမတည်မငြိမ်ဖြစ်စေပြီးကျယ်ပြန့်တဲ့စစ်ပွဲဖြစ်လာမဲ့အန္တရာယ်ရှိလာစေခဲ့ကြောင်းကုလသမဂ္ဂဆိုင်ရာတရုတ်သံမန်ကြီးဇန်ချွန်ကပြောကြားခဲ့ကြောင်းသိရပါပါတယ်ရှင်။ဆလတ်နဲ့ဆက်မဲ့တဲ့တွင်ကတော့ဂါဇာစစ်ပွဲနဲ့ပတ်သက်ပြီးတင်မမှုများကြောင်းအစ္စရေးနိုင်ငံဆိုင်ရာဘရာစီသံမန်ကြီးကိုပြန်လည်ခေါ်ယူတဲ့တဲ့တွင်ဖြစ်ပါတယ်။ဂါဇာစစ်ပွဲအရေးနဲ့ပတ်သက်ပြီးအစ္စရေးနဲ့ဘရာစီနိုင်ငံကြားတင်မမှုအရှိန်မြင့်တက်နေချိန်တွင်ဘရာစီသမ္မတဟာအစ္စရေးနိုင်ငံဆိုင်ရာဘရာစီသံမတ်ကြီးကိုမိခင်နိုင်ငံသို့ပြန်လည်ခွင့်ယူခဲ့ကြောင်းသိရပါတယ်။အစ္စရေးအစိုးရဟာဂါဇာစစ်ပွဲနဲ့ပတ်သက်ပြီးဘရာစီသမ္မတလူးဝစ်အင်နာစီယိုဒါဆေဗာရဲ့မက်ချက်စကားများအပေါ်ဝေဖန်ပြစ်တင်ခဲ့ပြီးနောက်ဘရာစီသမ္မတကသံမတ်ကြီးကိုပြန်လည်ခွင့်ယူခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အစ္စရေးနိုင်ငံရှိဘရာစီတယုံတွင်တယုံယာယီခန့်တူထာရှိမာဖြစ်ရာ၎င်းလူရကဘရာဇီးနှင့်အစ္စရေးနိုင်ငံကြားတရမန်ဆက်ဆံရေးအဆင့်နှိမ့်ချလိုက်ခြင်းဖြစ်ကြောင်းသတင်းများကဖော်ပြထားရလို့သိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့ဟူသီဖြစ်တဲ့ဒုံးကျည်ထိမှန်ပြီးရီမင်ကန်ယူရန်တွင် M29 Reaper Drone ပြတ်ကျသွားတယ်လို့အမေရိကန်ပြောကြားတဲ့သတင်းဖြစ်ပါတယ်။ဟူသီအဖွဲ့ပြစ်လွတ်လိုက်တဲ့ဒုံးကျည်ထိမှန်သွားခဲ့ပြီးနောက်အမေရိကန် M29 Reaper Drone ဟာရီမင်ကန်ယူရန်အလွန်မှာပြတ်ကျသွားခဲ့တယ်လို့ဖေဖော်ဝါရီ20ရက်ကအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့တယ်လို့သိရပါတယ်။ကင်းထောက်ခြင်းနဲ့တိုက်ခတ်ခြင်းနှစ်မျိုးစလုံးအတွက်အသုံးပြုနိုင်တဲ့ M29 drone ဟာလွန်ခဲ့တဲ့လများတွင်ရီမင်အနီးမှာဒုတိယကြိမ်ပျောက်သွားခဲ့ခြင်းဖြစ်ပါတယ်။ဟူသီတို့ကအခြား drone တစ်စင်းကိုပစ်ချခဲ့တယ်လို့လွန်ခဲ့သောနှစ်တွင်အမေရိကန်တာဝန်ရှိသူများကအတည်ပြုခဲ့ကြောင်းသိရပါတယ်ရှင်။ထမန်တင်ဆက်မဲ့တဲ့ကတော့ပါကစ္စတန်ရဲ့အင်အားကြီးပါတီတစ်ခုကညွန်ပေါင်းအစိုးရအဖွဲ့ရင်တရားဝင်သဘောတူညီမှုရရှိတဲ့တဲ့ဖြစ်ပါတယ်။ပါကစ္စတန်ရဲ့အထူးကနိုင်ငံရေးပါတီတစ်ခုကညွန်ပေါင်းအစိုးရအဖွဲ့ရင်သဘောတူညီမှုရရှိခဲ့ကြောင်းဖေဖော်ဝါရီ20ရက်ကပြောကြားခဲ့တဲ့အတွက်အနိုင်ရှုံးမပြတ်သားခဲ့တဲ့ရေကောက်ပွဲအပြီးတွင်ဆယ်ရက်ကြာအခြေအနေဆွေးနွေးညှိနှိုင်းမှုများကိုအဆုံးသတ်သွားစေခဲ့တယ်လို့သတင်းများကဖော်ပြပါရယ်။ဘူတိုဇာဒါရီရဲ့ပါကစ္စတန်ပြည်သူ့ပါတီ PPP နဲ့ဝင်ကြီးချုပ်ဟောင်းနာဝစ်ရှရီရဲ့ပါကစ္စတန်မွတ်စလင်အဖွဲ့ချုပ်နာဝစ် PLN ပါတီတို့ဟာဖေဖော်ဝါရီ10ရက်ရေကောက်ပွဲအပြီးတာမန်ရင်းမကြအခြေအနေအတွက်ဆွေးနွေးညှိနှိုင်းမှုများကိုစတိုင်လုံဆောင်ခဲ့ပြီးနောက်သဘောတူညီချက်ရရှိခဲ့ခြင်းဖြစ်ပါရယ်။ညပေါင်းအစိုးရအဖွဲ့ရဲ့ဝင်ကြီးချုပ်နေရာအတွက်အစိုးပြုမဲ့ကိုယ်စားလှယ်လုံးဟာရခိုင်ဝင်ကြီးချုပ်ဟောင်းရှာဗယ်ရှရီဖြစ်လာလိမ့်မယ်။ဒါအပြင်၎င်းရဲ့ဖခင်ဖြစ်သူအစစ်အလီဇာဒါရီဟာပါကစ္စတန်သမ္မတနေရာအတွက်ကိုယ်စားလှယ်လုံးဖြစ်လာလိမ့်မယ်လို့ဘူတိုဇာဒါရီကပြောကြားခဲ့ကြောင်းသတင်းများကဖော်ပြထားပါရရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မလေးရှားနိုင်ငံရဲ့ရင်းကိတ်ငွေတန်မှု26နှစ်တွင်အနေဆုံးကျဆင်းတဲ့သတင်းဖြစ်ပါတယ်။မလေးရှားနိုင်ငံရဲ့ရင်းကိတ်ငွေကြေးတန်မှုဟာဖေဖော်ဝါရီ20ရက်ကနှစ်ပေါင်း26နှစ်အတွင်းအနေဆုံးထိကျဆင်းခဲ့တယ်လို့သတင်းများကဖော်ပြထားပါတယ်။ဖေဖော်ဝါရီ20ရက်ကုန်သွယ်မှုတွင်မလေးရှားရင်းကိတ်ဟာဒေါ်လာနဲ့နှိုင်းယှဉ်မှာက3.3ခိုင်နှုန်းကျဆင်းခဲ့ပြီးဒေါ်လာလည်းမလေးရှားရင်းကိတ် 4.8 ရှိခဲ့ပါတယ်။အဲ့ဒီပမာဏဟာအာရှစီးပွားရေးပြတ်ကက်ဖြစ်ပွားတဲ့1998ခုနှစ်ဇန်နဝါရီလနောက်ပိုင်းအဆိုရဆုံးငွေတန်မှုကျဆင်းမှုဖြစ်တယ်လို့ဆိုပါတယ်။မလေးရှားရဲ့ပို့ကုန်ကဏ္ဍအားနည်းမှုနဲ့အမေရိကန်ရဲ့ငွေလဲနှုန်းမြင့်တက်မှုကြောင့်မလေးရှားရင်ကဟာအခုနှစ်အတွင်း400ခိုင်နှုန်းကျော်ကျဆင်းခဲ့ပြီဖြစ်ကြောင်းလည်းသိရပါရဲ့ရှင်။ပရိသတ်များရှင်ကျမတို့ရှန်ကုန်မီဒီယာကနေအရှိလေပိုင်းဒေသအစ္စရေးနဲ့ဟာမက်စ်တို့ရဲ့တိုက်ပွဲသတင်းများအပါအဝင်နိုင်ငံတကာရဲ့ထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါရယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါရယ်ရှင်။